ကောင်းကောင်းကုမ္ပဏီကကျွန်တော်တို့ဒီကထားတဲ့အကြောင်းအရာအားလုံးကိုပြည့်စုံစွာအထောက်ပံ့ပေးနိုင်တဲ့အတွက်ကျွန်တော်တို့ဒီကောင်းကောင်းကုမ္ပဏီကိုရွေးချယ်ပြီးတော့လက်တွဲလုပ်ကိုင်ခဲ့ပါတယ်။ဥရောပနဲ့တင်ဆက်ထားတဲ့ဆက်တင်နဲ့ဆင်းရဲကြထုတ်လုပ်ပေးနိုင်တဲ့အတွက်ကြောင့်မို့လို့ကျွန်တော်ကကောင်းကောင်းနဲ့လက်တွဲဖြစ်သွားတယ်။ကောင်းကောင်းကုမ္ပဏီဆိုရင်ဝက်ဆိုက်ကမတုံးတဲ့အတွက်ကြောင့်အနားမရှိပါဘူး။ကစားသမားတွေရဲ့ကျမတွေအရာလည်းထိခိုက်မှုမရှိတဲ့အတွက်ကြောင့်အခြားသောအိတ်ခွန်တွေထပ်ပေါ်တော့ပို့ပြီးအားသာချက်ကိုပေါ့တွေ့ရှိရပါတယ်ချက်။လိုချင်တဲ့အိတ်ရည်အတွက်ကလိုချင်တဲ့နေရည်အိတ်ကဲ quality ကိုကျွန်တော်တို့ကိုဖြည့်ဆည်းပေးတဲ့အတွက်ကြောင့်ကျွန်တော်လက်တွဲခြင်းနဲ့ဖြစ်ပါတယ်။ပါသောအောင်မြင်မှုများ၊ကနန်ပြည်တော်မှာရရှိပိုင်ဆိုင်နိုင်ပါစေကြောင်းဆုတောင်းရင်းချီးမြှင့်